ကြီးလဲရင်လုံးမလင်းလက်တော့လို့ပဲတိမ်တမဲကြီးတွေလဲမညို့လို့နေတယ်ဘယ်တော့မှမကြဘူးတဲ့ကယောဂဆိုးတွေကချေရတဲ့သူတွေနဲ့ခွဲပြစ်လိုက်ကြပါမကြုံချင်ပေမဲ့မကြုံနေရတဲ့ဒါဟာရင်ချဖို့ကြပဲတင်စံတွေကနေရန်ကိုဖုံးကွယ်ဒါဟာခိုက်တန်တစ်ခုပါပဲမနေ့ပြန်ဆိုတော့တေးကြနိုင်ဘူးဒီနေ့လေးတို့ချူရှိနေတော့အတားတွေပြင်းနှခါယူမစားခဲ့မိဘူးရှင်နေမလေးကမေးတဲ့ဘူးSome pick up shit, such a make